1969ခုနှစ်အထူးရာဇဝတ်ရုံးအယူခံအဖွဲ့စာမျက်နှာ6အထူးရာဇဝတ်ရုံးအယူခံအဖွဲ့ရာဇဝတ်အယူခံမှုဗိုလ်မှူးချုပ်စိန်ဝင်းဗိုလ်မှူးကြီးတန်းစိန်နှင့်ဒေါက်တာမောင်မောင်တို့ရှိတွင်မောင်တေနုအယူခံတရလိုနှင့်ပြည်ထောင်စုမြန်မာနိုင်ငံအယူခံတရခန့်ဤစင်လုံးအော်ဒီယိုဘုတ်ကိုထက်တန်းရှိနေဦးအောင်ခိုင်ဦးထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုကစီစဉ်သည်1965ခုနှစ်ဆိုရှယ်လစ်စီးပွားရေးစနစ်တည်ဆောက်မှုအတွက်လုပ်ပိုင်ခွင့်များအနှင်းသည့်ဥပဒေပုံမှ15ကာကြီးဂါကြီးအရမှုပြစ်ထင်ရှားစီရင်ခြင်းထောင်ရရှိများကအပြစ်ကြခံနေရသောသူများ၏ယူခံလွှာများကိုအပြစ်အပျက်ဆုံးဆုံးဥပဒေအချက်အလက်ကြကြရေးသားကူညီပေးသောလုပ်ထုံးတစ်ရပ်တစ်စုံတစ်ခုပြုလုပ်စဉ်ကတည်ရှိနေသောဥပဒေအရသာလျှင်ရင်းဖြစ်ရသည့်ပြစ်မှုများဝက်များကိုဆုံးဖြတ်ရခြင်းပစ္စည်းတွေ့ရှိသည့်နေရာသည်အိမ်မှအတန်ဝေး၍ဝန်းကျင်မရှိကြောင်းရွာမှသူငါဖြတ်တန်းကြောင်းထင်ရှားခြင်းတရားခိုင်၏ပစ္စည်းဖြစ်သည်ဟုတထစ်ချယူဆရန်တင့်မတင့်အယူခံတရားလိုအားမှောင်ခိုပစ္စည်းများတွေ့ရှိမှုဖြင့်တရားစွဲဆိုခဲ့သည်ဆုံးဖြတ်ချက်အယူခံလွှာ၏အချက်လက်တို့ကိုတိုးတိုးရှင်းရှင်းရေးသွင်းရာ၌ထောင်ရရှိများကစေတနာလျောက်ရေးသားကူညီပေးခဲ့ကြဟန်တူသည်ဤသို့အပြစ်ကြခံနေကြသောသူများ၏အယူခံလွှာများကိုအပြစ်အပျက်ဆုံးဆုံးဥပဒေအချက်လက်ကြကြရေးသားကူညီပေးသောလုပ်ထုံးတစ်ရပ်သည်ကျင်းဝင်မတတ်နိုင်သောသူတို့အားအထောက်အကူဖြစ်စေသည်အယူခံတရားရုံးများကရင်းသို့အကျဉ်းထောင်မှတင်သွင်းသောအယူခံများကိုလည်းကောင်းစွာလေ့လာ၍အမှန်တမ်းဖြစ်စေခြင်းဖြင့်ငွေကြေးတတ်နိုင်သူရှေ့နေကြီးများကိုကြေးကြီးကြီးပေး၍ငှားနိုင်သူများကိုသာအသာပေးသည့်ငွေများတရားနိုင်စနစ်ကိုဖြူပြက်လျက်ရှိကြသည်အစိုးရရှေ့နေများကလည်းအကျဉ်းထောင်မှတိုက်ရိုက်တက်သောအယူခံများအပေါ်တွင်မျှမျှတတလျှောက်လဲတင်ပြခြင်းဖြင့်အမှန်တရားကိုရှာဖွေဖော်ထုတ်ရာ၌ကူညီလျက်ရှိကြသည်တာမန်အားဖြင့်ဥပဒေ၏အကျိုးသက်ရောက်မှုကိုနောက်ကျောင်းမပြောင်းစေရတစုံတစ်ခုကိုပြုလုပ်စဉ်ကတည်ရှိနေသောဥပဒေအရသာလျှင်ရင်းပြုရသည်ပြစ်မှုများမများကိုဆုံးဖြတ်ရသည်သို့မှသာဥပဒေတို့သည်တေချာထင်ရှား၍ပြည်သူတို့သိမြင်နားလည်မည်မသိမမြင်ရသေး၍နားမလည်သောဥပဒေကိုပြည်သူတို့ကျင့်သုံးနိုင်ရန်ခဲရင်သည်အယူခံတရားလိုဤအိမ်သည်ရွာလေတွင်ရှိကြောင်းထင်းပုံသည်အိမ်မှအတန်ဝေး၍ဝန်းကျင်မရှိကြောင်းရွာမှအများသူငါဖြတ်တန်းကြောင်းထင်ရှားသည်ထင်းပုံတွင်ပစ္စည်းတွေ့ကမျှဖြင့်အယူခံတရားလိုဤပစ္စည်းဖြစ်သည်ဟုတထစ်ချမယူဆသင့်အယူခံတရားလိုဤအကျိုးဆောင်ကွက်လက်အယူခံတရားခိုင်ဤအကျိုးဆောင်လက်ထောက်နိုင်ငံတော်ရှေ့နေချုပ်ဦးလှသင်တရားသူကြီးချုပ်ဒေါက်တာမောင်မောင်အယူခံတရားလိုဦးတေနုသည်ကော့ကရိတ်မြို့နယ်ကော့ဝါလဲရွာတွင်လယ်လုသူဖြစ်သည်၎င်းတို့ရွာဘက်မှောင်ခိုပစ္စည်းများသယ်ယူသွားသည့်တရင်ရ၍ပြည်သူရဲတပ်ဖွဲ့မှသွားရောက်ရှာဖွေကြရာမောင်အောင်ကြည်ဆိုသူ၏နွားတင်းကုန်းမှတံပိုးငွေ221ကျပ်ခန့်ရှိသောပိတ်အုပ်အချို့နှင့်ဦးတေနုတို့၏ထင်းပုံမှငွေ2859ကျပ်တန်ပိတ်အုပ်ပစ္စည်းအချို့ကိုတွေ့ရှိကြသည်ဦးတေနူတို့မိသားစုရွာတွင်မရှိကြ၎င်းတို့မျက်ကွယ်၌ပစ္စည်းများကိုစည်ရင်းပြုလုပ်သိမ်းဆည်းကြသည်မောင်အောင်ကြီးအားဆုံးမပြီလွတ်ကြကဦးတေနူအား1965ခုနှစ်ဆိုရှယ်လစ်စီးပွားရေးစနစ်တည်ဆောက်မှုအတွက်လုပ်ပိုင်ခွင့်အနှင်းသည့်ဥပဒေပုံမှန်15အရအထူးရာဇဝတ်ရုံးက1014နှစ်စည်ရင်းသည်ကိုအတီးပြုအဖွဲ့ကထောင်ဒဏ်10နှစ်သို့လျှော့ပေါ်သတ်မှတ်ပေးသည်အယူခံလွှာကိုဦးတေနုကအကျဉ်းထောင်မှတင်သွင်းခြင်းဖြစ်သည်ရှေ့နေငှားရမ်းနိုင်စွမ်းမရှိအချက်လက်ကိုတိုးတိုးရှင်းရှင်းရေးသွင်းရာ၌ထောင်ရရှိများကစေတနာလျောက်ရေးသားကူညီပေးခဲ့ကြဟန်တူသည်ဤသို့အပြစ်ကြခံနေကြသောသူများ၏အယူခံလွှာများကိုအဖြစ်အပျက်ဆုံးဆုံးဥပဒေအချက်လက်ကြကြရေးသားကူညီပေးသောလုပ်ထုံးတစ်ရပ်သည်ကျင်းဝင်မတက်နိုင်သောသူတို့အားအထောက်အကူဖြစ်စေသည်အယူခံတရားရုံးများကရင်းသို့အကျဉ်းထောင်မှတင်သွင်းသောအယူခံများကိုလည်းကောင်းစွာလေ့လာ၍အမှန်တမ်းဖြစ်စေခြင်းဖြင့်ငွေကြေးတက်နိုင်သူရှေ့နေကြီးများကိုကြေးကြီးကြီးပေး၍ငှားနိုင်သူများကိုသာအသာပေးသည့်ငွေများတရားနိုင်စနစ်ကိုဖြူဖြဲလျက်ရှိကြသည်အစိုးရရှေ့နေများကလည်းအကျဉ်းထောင်မှဓာတ်ရိုက်တက်သောအယူခံများပေါ်တွင်မျှမျှတတလျှောက်လဲတင်ပြခြင်းဖြင့်အမှန်တရားကိုရှာဖွေဖော်ထုတ်ရာ၌ကူညီလျက်ရှိကြသည်လက်ထောက်ရှိနေချုပ်ဦးလှသင်းကအမှုဖြစ်ပွားသည်မှာ1966ခုနှစ်ဇန်နဝါရီလ28ရက်နေ့ကဖြစ်၍1965ခုနှစ်ဥပဒေကိုပြင်ဆင်သော1968ခုနှစ်ဥပဒေမထွက်မီကဖြစ်ပါသည်ထို့ကြောင့်မပြင်ရသေးသောဥပဒေဖြင့်သာအမှုကိုဆုံးဖြတ်ရပါသည်ယင်းဥပဒေအရပုံမှန်15တွင်အကျုံးဝင်ရန်ဆိုရှယ်လစ်စီးပွားရေးစနစ်ကိုစန့်ကျင်သည့်စေတနာပေါ်လွင်ရပါသည်နိုင်ငံသားမှပစ္စည်းများကိုကိုယ်တိုင်ဥပဒေမဲ့
တင်သွင်းခဲ့ခြင်းလည်းပေါ်ရပါသည်။ဤမှုတွင်ထိုအင်္ဂါရပ်များမဆုံးပါ။ထို့ပြင်ထင်းပုံမှပစ္စည်းတို့ကိုတွဲခဲ့ကြသည်ဖြစ်ရာဥတေနု၏ပစ္စည်းများဖြစ်သည်ဟုအတိအလင်းဒွိဟခင်းစွာဆုံးဖြတ်ရန်ခဲရင်ပါသည်ဟုတင်ပြသည်။တာမန်အားဖြင့်ဥပရေ၏အကျိုးသက်ရောက်မှုကိုနောက်ကြောင်းမပြန်စေရ။တစုံတစ်ခုကိုပြုလုပ်စဉ်ကတည်ရှိနေသောဥပဒေအရသာလျှင်ယင်းပြုရသည့်ပြစ်မှုမြောက်မြောက်ဆုံးဖြတ်ရသည်။သို့မှသာဥပဒေတို့သည်တေချာထင်ရှား၍ပြည်သူတို့သိမြင်နားလည်မည်။မသိမမြင်ရသေး၍နားမလည်သောဥပဒေကိုပြည်သူတို့ကျင့်သုံးနိုင်ရန်ခဲရင်သည်။1965ခုနှစ်ဥပဒေအရဥတည်နုအပေါ်ပုံမှန်15ရပြစ်မှုထင်ရှားတွေ့ရှိထားခြင်းသည်မှားယွင်းသည်ဟုဆိုရမည်။ထို့မှမကသေး၎င်းသည်ပြစ်မှုကျူးလွန်သည်ဟုတွေ့ရှိထားခြင်းကပင်မှန်ကန်သလောဆုံးဖြတ်ရန်လိုသေးသည်။အချင်းဖြစ်နေကဥတည်နုနှင့်အိမ်တော်စုအခြားတရွာသို့မင်္ဂလာပွဲအတွက်ရောက်နေကြကြောင်းပေါ်လွင်သည်။ပစ္စည်းများသည်မိမိတို့ဥစ္စာမဟုတ်ထင်းပုံတို့မိတို့မိပုံရောက်နေသည်ကိုမသိပါဟုယုံတွင်တင်ပြခဲ့သည်။မိမိ၏ပစ္စည်းများသာဖြစ်သည်မှန်လျင်အများဖြတ်သန်းသောလမ်းပေါ်ရှိထင်းပုံပေါ်တွင်တင်၍ထားခဲ့ပါမည်လားဟုထုချေသည်။ဥတည်နုတို့အိမ်သည်ရွာလယ်တွင်ရှိကြောင်းထင်းပုံသည်အိမ်မအတန်ဝေးတွေဝင်းကြံမရှိကြောင်းရွာမအများသူငါဖြတ်တန်းကြောင်းထင်ရှားသည်ထင်းပုံတွင်ပစ္စည်းတွေ့ကားများနှင့်ဥတေနု၏ပစ္စည်းဖြစ်သည်ဟုတထစ်ချမယူဆသင့်ဥတေနုက၎င်းသည်မှောင်ခိုလုံမစားပါတောင်ပေါ်မတက်ပါမိသားစုနှင့်လေအေက30လောက်ကိုလှုပ်ရှားပါသည်ဟုခုခံချေပါချက်ကိုလည်းလက်မခံနိုင်ရန်မရှိထို့ကြောင့်ဥတေနုပေါ်ပြစ်မှုထင်ရှားတွေ့ရှိထားခြင်းထောင်ဒဏ်သတ်မှတ်ထားခြင်းတို့ကိုပယ်ဖျက်၍၎င်းအားဤမှုနှင့်ပတ်သက်သမျှတရေတီလွတ်သည်ပိတ်အုပ်ပစ္စည်းတို့သည်မှောင်ခိုပစ္စည်းဖြစ်ကြောင်းပေါ်လွင်သည်၎င်းတို့ကိုပြည်သူဗန္ဓာဖြစ်သိမ်းယူခြင်းသည်တရားနီလန်းမှန်သည်